YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဒီမှာရှိတယ်လို့ပြောထားတယ်ခါလေးပဲကျောင်းဆာမိုးနောက်ဆုံးလေးတန်းဖြည့်ပေးမယ်ဆိုဟာလေဒီငောက်မိပြတမီရှောင်းွားတော့မဟုတ်ပါဘူးဟုတ်တယ်ဟာညောင်ကမိကြောင်ဆောင်ပြီးတမီရှောင်းသွားတာဟုတ်တယ်လို့ပြောတာဒီအဲ့လိုမနောက်နေဟာလေငါနောက်နေရမဟုတ်ဘူးဆာမိုးဝက်ဖြည့်ပြီးမှဖြည့်ပေးမယ်ဆိုတာဆာမိုးဝက်ဖြည့်နေတဲ့အချိန်ငါစိတ်နောက်ရှာမဖြစ်ချင်လို့ငါနဲ့စိတ်ဝင်သားဘူးခါဒီအဲ့လိုမလုပ်နဲ့ဟာငါလက်ကိုလှုပ်လာ။မလှုပ်။နေငါ့ကိုချစ်တယ်လို့ပြောမှငါလှုပ်။မြို့ငါပြောနေငါလက်ကိုလှုပ်လို့။ဟေး။ဒီငါညာနေပြီဘာလို့။ဘာမလှုပ်ပါဘူးကွာ။မင်းကငါ့ကိုအပြည့်ပေးမယ်လို့ပြောပြီးတော့မပေးတော့ငါလိုက်တောင်းနေတာကွာ။သူညီမလေးကိုလိုင်းနှောက်ချက်များကြားပြီးကို။အကုန်လုံးတွေ့ရင်စိတ်တနာတက်မှာလို့ညီမလေးကပြီးပြီးရောဆိုပြောခဲ့တာ။အဲ့တော့သူကတကယ်ချင်ပြီးတော့အတင်းလိုက်တောင်းနေတာ။ဟဲ့လား။ငါညီမလေးပြောမင်းတို့ကြားရင်မင်းတို့ကလစ်တော့ကွာဟုတ်ပါတိတ်ကပါဒါမင်းကနှေးတာမလို့ဘူးကွာဒါမင်းတမချင်းလည်းမဟုတ်ပဲလေမင်းအဲ့လိုတည်နေတာမလို့ဘူးဟာလေမင်းကောက်ရိုးဖို့စောင်းနေခွေးလားဒီကောက်ရိုးဖို့စောင်းနေခွေးဆိုလို့ရှိရင်ကိုကောက်ရိုးဖို့ကိုစားကြအောင်အကြံပြရအောင်ကွာဟုတ်ပြီမလိုက်ရဘူးဟဲ့ဒီဘာလဲဆိုင်ဟဲ့ကွာကောက်ရိုးရမင်းမလို့ခီးဖလဲပို့အမေနှလုံးမကောင်းဆိုတာသားသိတယ်။သားတာတစ်ခုခုဖြစ်သွားရင်အမေကအရင်သေးမှသားရဲ့။ဒါကိုသိရနေရန်ဖြစ်လာ။အမေကိုမြန်မြန်သေးသေးချင်လို့လည်းသား။ဒါနဲ့ပဲဖြစ်ချင်တယ်လေ။သူကညီမလေးကိုလည်းနှောက်ရက်တယ်။တောက်ကိုလည်းစော့သွားတယ်။တောက်တာတည်းခေါင်းခံခဲ့ရမှာ။ချစ်စအောင်ရှိစေ၊မုန်းစအောင်တိုးစေတဲ့။ဘာပဲဖြစ်ဖြစ်ရံမဖြစ်တာအကောင်းဆုံးပဲ။မိကိုမိနဲ့အတော့မှနှိမ့်လို့မီးဆိုတာရင်နဲ့ညှိမှညှိနာရံမူရံတဲ့တုံ့ပြန်ဖြေရှင်းတာလူမိုက်တည်းအလုပ်ဒီလူမိုက်ဖြစ်ချင်လို့လားဟမ်တာဖြစ်ချင်မောင်းနေတာအကိုအပြစ်မတင်ပါနဲ့အမေလို့ဒီကိစ္စမှာအကိုမလွန်ပါဘူးကိုခင်ကျော်ဆိုတဲ့ကောင်ကမယိုင်းတာအမေမမသိတာအကိုသာတမီးတော့အခုလိုမျိုးဝင်လို့မကာကွယ်သေးဘူးဆိုရယ်တမီးအဲ့ဒီကောင်ကြောင့်ဘလောက်ထိအရှက်ကွယ်မယ်ဆိုတာတွေးအောင်မတွေးဘူးညီမရဲ့ရှက်ကိုအကိုလုပ်တဲ့လူဟာကာကွယ်ပေးတယ်ဆိုတာအမေလက်ခံပါတယ်။ဒါမဲ့ရံဖြစ်ပြီးကာကွယ်ရတယ်။တခြားနေလက်ညှိုးနဲ့ဖြည့်ရှင်းမကောင်းဘူးလားတာရယ်။အမေကအဲ့ဒါကိုပြောပြနေတာ။တခြားနေလက်မရှိလို့ပေါ့အမေရ။လာမင်းနောက်ဒီကောင်နေမကဲရအောင်လှုပ်လို့ရဒီတနည်းပဲရှိတယ်။အဲ့ကြောင့်တော့ငကားမသိအောင်အမောက်ထောင်ပြလိုက်တာမျိုး။ဟဲ့။နင်းကိုဟိုကောင်နေကအညှိုးထားပြီးတော့လက်စားချင်ဘယ်နဲ့လုပ်မလဲ။ဟမ်။နင်းသားတစ်ခုဖြစ်သွားရင်လေ။နင်းကိုမိခိုးနေတဲ့ငါရောလာမင်းရောဒုက္ခရမှာနင်မတွေးတော့ဘူး။ဟမ်။ဒီကောင်လည်းတော့သွေးမရှိအောင်နေရ။အမေပူမနေပါဘူး။အမညီမလေးဆိုတော့ဒီညီမလေးချက်ောက်ပဲရှိတယ်။သူ့ကိုစောင့်ရှောက်မဲ့လူကလည်းတားချက်ောက်ပဲရှိတာ။ငါမင်းကိုစိတ်နှောက်ရှက်ဖြစ်အောင်လုပ်တဲ့သူကတားရဲရှင်တယ်။သူလည်းပတ်သက်လာရင်တားဘလူးမှသိခဲ့မှာပေါ့။တော်အဲ့တခုတော့နားလည်းပေးပါ။ကဲ။ဒီလောက်တောင်ပြောမင်းရဆိုမင်းရဖြစ်နေ။နင့်ကိုငါဘာမှမပြောတော့ဘူးပန်း။နင့်ကနေလှုပ်ချင်တာသာလှုပ်တော့နော်လူသဘောနဲ့မှပုံပေးနေသေးလို့ရတယ်။ဒီမှာပြောရမယ်။မင်းနဲ့လာမင်းကိုပတ်ဝန်းကျင်အမြင်ဆောင်မယ်ဆိုတော့စောင့်နေကြရပဲကွာ။က
ကျွန်တော်စိတ်ကိုအတင်းဆုံးဖြစ်တဲ့ကိုပါကြီးကဒီစံဆုံးပြောတတ်နေလားကိုပါကြီးဟာဒေါသအရင်မထွက်နိုင်အောင်ကောင်လေမင်းတို့ကပြောထားပြီးသားလေဘယ်လိုသဘောနဲ့မှပြောတာမဟုတ်ဘူးဆိုပြီးစကားခံမိတာပါကွာနေစမ်းမောင်ဗျာပဝန်ကြီးကအမြင်ဆောင်ရအောင်ကျွန်တော်ယောက်ကဘာဖြစ်ဖြစ်နေလို့လဲအေးနံပါတ်၁ချက်ကလာမရမင်းကျမအရင်မဟုတ်ဘူးသူ့မိဘတွေမရှိတော့လို့အားကိုရမဲ့နေလို့မင်းမယားမွေးစားထားရဆိုတော့တရွာလုံးသိတယ်အေးနံပါတ်၂ချက်ကမင်းလာမင်းပေါ်ဂယုဆိုင်တာတာမန်ညီမတယောက်ကိုအကိုတယောက်ကဂယုဆိုင်ကြတယ်ပိုးနေအေးနောက်ဆုံးချက်ကတော့မင်းကအကြောင်းဆက်တက်မယ်ဆိုရင်လည်းတက်လို့ရရတာနဲ့ကိုကျိုးစွန်းအနစ်နာခံပြီးမင်းအလုတ်ထွက်လို့တယ်လေအေးအဲ့လာမင်းပေါ်မှာမင်းအဲ့လောက်ကိုကျိုးစွန်းအနစ်နာခံတဲ့စိတ်ရဘယ်ကနေမြက်ဖြားခံလာလဲဆိုတာမင်းအသိဆုံးပဲဘယ်ကမှမလာဟင်လာမင်းပေါ်တနာရီဖြူစင်းနေမိတဲ့တရားကလာကျွန်တော်ဗျာလာမင်းပေါ်ကမင်းမြန်မာမှာဖြစ်စေချင်တယ်အဲ့ထွေဗျာကျွန်တော်သူ့တည်းဘာပဲလုပ်ပြရလုပ်ပြရကျွန်တော်လုပ်ပေးချင်တယ်သူစိတ်ချမ်းသာမယ်ဆိုကျွန်တော်ကျေနပ်တယ်အဲ့ထွေဗျာလူတွေကြိုက်တဲ့ကောင်းစီတက်တယ်ကျွန်တော်လုံးဝဂယူမဆက်ချင်တယ်ကျွန်တော်လာမင်းပေါ်ထားရဲ့ဖြူစင်းနေမိတဲ့တရားကိုနားလေတော့ပါလေ။ပြပါပါ။အမင်းပြောသလိုပေါ့။မယိုးသားတဲ့စိတ်ကြီး။နင်တို့မသိခင်ရှိလာခဲ့မယ်ဆိုရင်တော့မှငါအပြစ်မမြင်ပါဘူး။ဝမ်းတော့တအောင်။တော့ကိုပါရ။ဒီစကားပြောခင်ဗျားမလို့ကျွန်တော်စိတ်မဆိုးပါနဲ့။ဟင်။ကျွန်တော်တို့ဆိုကျွန်တော်ဆွဲထိုးပြီမှာ။အာမလို့ပါနဲ့ကြောက်ပါလေကွာ။ကြောက်ပါလေ။မင်းကလေကွာလူကြီးတော့ဖြူဖြူနုနုဥဥလေးလေး။ဟမ်။ကျိန်းလိုက်မောင်းလိုက်တာမလူမကြီးကြာလာ။မိတာတရားကိုစော်ကားနိုင်တော့။မိုက်တင်မဟဲ့မှာပဲကိုပါရ။မစော်ကားရဲပါဘူးကွာ။မစော်ကားရဲပါဘူး။မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကိုကြီးအဲ့ဒီတည်းကြားကြလို့တော့ကောင်းကောင်းမလုပ်နိုင်ဘူးဗျာ။အာညီမလေးကကိုကြီးပြောအောင်ရှင်တော့လာပြီလား။မမေ့တာမပြောရသေးဘူး။မမေ့တာတည်းအရင်ဘွားတာမှညီမလေး။အခုညီမလေးတော့ပြောရမယ်။ကိုကြီးအေးကိုစောပြန်ခဲ့တော့မင်းနဲ့အောင်လည်းမလား။ဟုတ်ပါလေခင်ဗျာဘာလို့မပြောပါလဲ။ဟုတ်လေခင်ဗျာညီမမဟုတ်လို့မလား။ကဲအခုလာမင်းဆက်ရအောင်မင်းဘာဆက်လုပ်မလဲ။ဟာဘာလို့ရမှာလဲ။သူဘွေးရပညာနဲ့ဖြစ်အောင်မြို့ကိုပို့ပြီးရောတက်ကလို့ထားမှာဗောရ။အဲ့ဒါဆိုရင်မင်းဒီတဲ့ပို့ပြီးလေးတဲ့ဝင်းတို့ဝင်ဖို့ထားရတော့မှာဗော။အာမင်းအတွက်ငါစိုးရင်လို့မင်းတို့ကမပြောဘူး။ညာမင်းရဲ့ဘွားမြင်မမယ်ဆိုရင်ကျွန်တော်ဝင်းတို့ဝင်ဖို့မကားတော့ဘာလို့ပဲထမ်းရထမ်းရကျွန်တော်ထမ်းပါပဲ။အဲ့ဒါကိုကျွန်တော်ပင်မန်းတယ်လို့ဘယ်တော့မှတတ်မှာမဟုတ်။အရေးကြီးတာလာမင်းရဲ့ဘွားအနေနဲ့ကောင်းကင်မှာလင်းနေကျွန်တော်ကျင်းနေပါရဲ့ဗျာအဲ့ဒါကိုခင်ဗျားတဖို့ပေါက်ပေါက်ပါလေပေါက်ပါလေဗျာအေးလာမင်းကောင်းကင်မှာလင်းနေတဲ့အချိန်ကြာမင်းကပန်သူ့ဆိုရမြေကြီးဆိုတော့ကောင်းကင်ကမင်းမြေကြီးကနေမော့ကြည့်ပေါ့ကွာနော်လာမင်းကကောင်းကင်မှာအနေနဲ့ထိတ်ထိတ်လင်းနေမယ်ဆိုရင်ကျွန်တော်မော့ကြည့်ရတဲ့ဘွားမှာကြံခဲ့မယ်ဆိုလဲကျွန်တော်ကျင်းနေပါရဲ့ကိုပါရဲ့မင်းတို့လူမျိုးကတော့ရှာတယ်အမပြောတော့ငါမပြောဘူးသမီးနဲ့မနေ့ပြန်ရန်ကုန်သွားပြီးကြောင်းတက်ဖို့အတွက်
လိုအပ်မဲ့ထင်တာမှန်သမျှအမေကုန်လုံးပြင်ထားပေးပြီသမီးဟိုရရင်အဆောင်နေပြီးကြောင်းတက်ရမှာဆိုတော့မိလူပေါင်းစုံနဲ့ဆက်ဆံရမှာကိုကိုကိုထင်းထင်းတင်းတင်းစင်စင်ချင်ချင်နဲ့နေဒီမှာလိုမျိုးသမီးကိုကအရေးကြီးနေလိုက်ပြီးစောင့်ရှောက်နိုင်မှာမဟုတ်တော့သမီးကိုကိုကိုထိမှရမှာသမီးရဲ့ဆွေးချပါမယ်အမေတို့ဖြစ်စေခြင်းနဲ့ဘွဲ့ရပညာတကြီးတယောက်ဖြစ်ပွားလွယ်ပြီးကျွန်တော်တမိမစဉ်းစားပါဘူးအမေတို့အကူရဲ့စေတနာကိုတမိတမိုးထားနားလည်ပြီးကြိုးစားပါမယ်ဒီပါတမိလေးဟောဒီဖျောင်းနိုင်လေးလို့ပဲတမိရဲ့အကူဟာကိုကိုကိုအရေးပြောကြခံပြီးသမီးလေးအတွက်အလင်းရောင်လေးပေးနေတယ်ဆိုတာသမီးဘရမမမေ့ပြီးတာပါပဲသမီးဒါမင်းညီမကိုတခုခုပြောဦးလေဒါရယ်ကျွန်တော်ဘာမှမပြောတော့ပါဘူးမေဒီမလေးကလေးလာပြီးတာပဲမမေခုဘာမှမပြောတော့ဘူးဘာမှမပြောတော့ဘူးဆိုတော့ခုမှဘာမှပြောထားတာမရှိတော့ဘောင်းညီမလေးခုရင်ထဲမှာပြောမယ့်စကားလုံးတွေကပြည့်ချက်နေလို့ဘာညီမလေးခုပြောချင်တဲ့စကားလုံးတွေခုမြေလုံးတွေဟာညီမလေးနားလဲအောင်ကြည့်ပြီးပါအကိုနဲ့အခုမြေရီကိုမြင်ရတော့မာတဲ့လို့ငိုကြတယ်။ဒီမှာဒီမာလေးရဲ့ငိုငိုလားမာလေးနဲ့ခွေရလို့နည်းနည်းပြီးတော့ကြားရနေမှာပေါ့ဒီမာလေးရဲ့ဒီမာလေးအောင်မြင်မှုတွေစီတော့နေပြီးတယ်။ဘာကမှတော့ကြားရနေနေပါဒီမာလေးရဲ့မလေးအခုပြန်တော့မယ်မိဘမအောင်ကျမရေဖြူဆိုင်ပါလို့ဇာမင်းအတွက်လည်းစိတ်မပူပါနဲ့လို့ပြီးတော့အကိုလည်းအလုပ်တွေပဲအရန်လုပ်မနေနဲ့ကိုယ့်ကိုယ်လည်းဂရုစားအောင်အေးပါလားမင်းဟိုပတ်စံနေပါလို့ချက်ချင်းလမ်းပါတော့ဘာမှချိုးချင်ချွေတားနေတယ်လူတန်းစီအောင်တော့နော်အကိုရဲ့ညီမလေးကဒီမှာ30ဘိုးပို့တော့ရင်အကိုက30ဘိုးပို့ရှာနေရမှာပေါ့ဒီမလေးလို့တော့ပဲတုံးပါပါအဲ့တွေးမလို့ရတယ်ဒီမလေး300ရရှာတော့ရှာမှာကိုတောင်းလေထဲဝင်နော်အကိုညီမလေးကတော့မနော်အာညီမလေးလည်းလူတွေနဲ့ကိုရှက်စရာကြီးအကိုကလည်းအကိုကျေးဇူးရှင်ကိုကတော့တာပဲဘာရှက်စရာရှိလဲကတော့မနော်အဲ့ဆိုလေဟိုညီမလေးကတော့နော်
ပြောနေရရှိတယ်ခဏကနားတော့ပေးကြအောင်ဒီလိုပါကျွန်တော်တို့ရဲ့တတိယအားချားလုပ်ငန်းတွေမှာရှုံးပေါ်နေတဲ့အတွက်ဒီလုပ်ငန်းကိုလည်းဖြုတ်တော့မယ်အဲ့ဒါကြောင့်လုပ်သမားတွေအတွက်နင်းနာကြီးတယောက်ကိုတုံးပေါင်းပေးလိုက်ပါလို့ကျွန်တော်ညွှန်ကြားလိုက်အဲ့တော့တယောက်စီကျွန်တော်စီမှာပတ်စံလာထုတ်လို့ရပါတယ်ဒါပါ ကျွန်တော်ကဒီလိုကိုမိကိုပြီးလုပ်နေတာကြောင့်ဒီလိုမလုပ်တော့ကျွန်တော်တခြားဖာလို့တော့တော့မှာပေါ့ဒီကွာငါလည်းဘာမှမပြောတတ်တော့ငါတော့ငါအိမ်ဝိုင်းကိုရောင်းပြီးတော့ရန်ကုန်တက်တော့မယ်ကွာရန်ကုန်မှာငါတန်ငယ်ချင်းကားပွဲသားရှိတယ်အတူတူရှိမှာတပည့်ခံပြီးပညာသင်ရင်းနဲ့ကြီးပွားအောင်လုပ်တော့မှာကွာဒီမှာနေလို့လည်းဘာမှထူးလာမှာလည်းမဟုတ်မင်းရောက်လိုက်မလားကျွန်တော်ခင်ဗျားတို့ဒိုးကြီး
ဒီမှာပဲတခြားအလုပ်ဖို့ရှာမှကိုကျွန်တော်တို့ကအဆင်ပြေပါတယ်အဲ့ဒါဆိုလည်းမင်းတဘောပဲလေငါလည်းအဆင်ပြေမင်းကိုလှမ်းခေါ်လိုက်ပါမယ်နော်ဒီကြားထဲမှာတော့မင်းရဲ့အလုပ်တစ်ခုကိုမှေ့ထားပါကွာနော်ညီမလေးအကြောင်းဆွေးတဲ့တာမဟုတ်ဘူးကျွန်တော်လည်းတုံ့ပြန်တဲ့အကြောင်းရယ်ပြခင်ဗျားနဲ့ရေးဆုံပြီးလိုက်ပါတယ်မင်းဘောကငါနားလဲပါတယ်ဘာပတ်စံတော့ထုတ်မလားညံ့ညံ့တော့ဖိနေလာ။တောင်းနေတာပဲနီလာရဲ့။ညံ့လေအေးစေးပေါ့မရှိတော့လို့စားပဲ။အခုလိုအဲ့လောက်ကောင်းလို့ရနေ။နင်ကလေဝရီးရအောင်မရှိဘူးသိလား။ဒါဆိုကျောင်းကပြန်ပြီးရတခါလေးရေမိုးချိုးပြီးတော့ဆိုင်ရောက်တော့တန်းပြင်ပြီလား။နင်ကတည်းတမောနှက်နေသေးရော။နင်းကြောင့်လည်းလေဆိုင်ရမန်နေဂျာငါ့ဘာရောပြီးအဆုခံရမှာမများဘူး။ဘလုံးမဖြစ်လို့လောက်ရရဲ့လို့ကိုလေအဲ့လောက်ဒီတက်ကြောင့်မနေချင်ဘူး။ဖြစ်နိုင်ရင်ငါဒါမျိုးလိုအင်္ဂါပေါ်တဲ့ပတ်စံနေနေပဲအေးစေးကြောင်းတက်စင်တာဟာ။မဖြစ်နိုင်တဲ့ဘောညော်လင့်နေပါနဲ့။လာမဲမှာလေကိုကြီးထောက်ပံ့မဲ့အကူတရားမျိုးရှိသေး။ဒီနေ့ငါမှာလေထောက်ပံ့မဲ့ကိုပြောလဲ။နောက်ဆွေမျိုးလို့ခေါ်စီလား။တခေါက်တမိမှာမရှိဘူး။ခုစေကိုကိုရှာရဲ့ကွာ။ဘယ်တော့မှလွတ်မှာလည်းမသိပါဘူး။ဟော။မမကေတရားလဲ။ဘွဲရပြောကိုဘွဲဆိုလို့ရှင်လွတ်မှာပေါ့။ဒီထက်တော့ sorry လွတ်ချင်တော့လေ။ဒီယောက်ျားနည်းနည်းယူလိုက်တော့အဲ့ဒါမှသူရှာရဲလာတာနဲ့တခါလေစိတ်နဲ့ထိုင်စားလို့။ဒီပါဟာယူမိရဲ့ယောက်ျားလေးကို့အမိရဲ့ယောက်ျားဖြစ်နေလို့ဒီစလာမှာလောက်ရတဲ့အလုပ်ထက်ပိုဆိုးတဲ့ဘွားရောက်သွားအောင်။ကဲပါ။ပြီးပြီဆိုရင်သွားမယ်လို့ပြီ။ဒီကောင်မင်းကိုပြင်ထားနေမှာ။ပြန်လာလို့ရှိရင်ငါတို့ကညို့နှိုးနေမှာအားနာရဲဟာ။ဟာဟုတ်ကဲ့လားမင်းညာဟုတ်ပါ။အဲ့တော့တော့မနော်။ဟုတ်ငါဘွားမှာသူတို့လိုအခက်ခဲရုံရင်မဆိုင်ရပဲ။မပူပင်မကြောက်မကြနဲ့ပညာသင်ခွင့်ရတာအကူနဲ့အမေရဲ့ကျေးဇူးကြောင့်ပါအကူနဲ့အမေကိုတမိကတော့ပါတယ်ဆွေးလေးကောင်တော့ဘာလို့မဖြစ်ပါလဲအာအဲ့ဆေးတွေကအခုမနေ့မှကုန်သွားတာဒါလေးရဲ့ပြီးတော့အမေကျမ်းမာရေးလည်းကောင်းနေတာနဲ့ဒါတော်လေးကအလုံးမရှိတော့ဘူးဆိုတော့ပတ်စံလေးအပေါ်ပေါ်မှာဆိုးလို့ပါရတယ်ဒါဝဲမနေဘူးဘယ်လိုလဲမင်းညီမလေးတွေအကြောင်းလေးကပို့ပြီးသွားပြီလေညီမသားစီမှာအလောက်ကနင်းနိုင်ကြရတယ်ငွေ300လဲရှိရတယ်အမေယောဂါစိတ်ကူမဲ့တော့မှကြမှာလေးပြီးဝဲစားရှိရဝဲရမှာပေါ့အမေတခုစဉ်းစားနေတာဒါအလုံးမရှိတော့ဘူးဆိုတော့ညီမလေးကြောင်းစီပို့ပြီးကြည့်တော့သူ့ကိုကြောင်းရနေလို့ပဲ။ရွာမှာလည်းတခုခုပြီးတော့ခိုင်းတာ။ဘယ်လဲ။တားညီမလေးရဲ့ဘဝကိုမိမိမှမှပြည့်စုံချင်တာအမေ။တားရဲ့လက်တွေချီလို့ကောင်းနေတယ်။တားရဲ့ယူမဲ့ချက်ကိုအပြည့်စုံမခံနိုင်ဘူး။တားလို့ရှာမှာပေါ့မင်း။အမေသာကိုချင်မယ်လို့ပြောဆိုင်။ဘာမှရှောက်တယ်။မင်းအမေသားလေး။ခက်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 ပြင်မဲမဲအလုပ်တွေရှာကြံပြီးလုပ်နေပါဆိုရင်မှသားရယ်။ဒါညီမလေးလည်းငွေစားသမီးမှုခိုင်းစားတယ်လို့ပတ်ဝန်းကျင်အမြင်မှောက်လဲ။အ
မင်းမလို့လာပါဘူး။ဒါပြောတယ်လို့ပဲ။ဒါညမပါပါလေး။မင်းလည်းကောင်းစားစေချင်တာပါပဲ။ဟာ၊ကြား။ဟာ၊ပန်းလို့ရ။ကြားရလား။ရဲ့တမဲတို့ခိုင်းမင်းလို့တွေရလိုက်ပြီဆို။မင်းဘာလဲလုံးနေ။ကျုပ်ဘာလို့မှမရှိလို့ကြာကျွန်တော်စိတ်ညစ်နေတာ။အဲ့ဒါဆိုမင်းစိတ်ဝင်စားမယ်ဆိုရင်ငါနဲ့အတူအလုပ်လုပ်။ဘာလုပ်လဲ။နှလုံးကွာနှလုံး။ငါအလုပ်ကနော်လူမပင်မန်း။ကော်မရှင်လေးပါလေးတွတ်ပြီးရမယ်စင်းစရာလေးလုပ်လိုက်ညံ့ညက်ကလေးစားရတယ်နော်။မင်းစိတ်ဝင်စားတယ်ဆိုရင်ငါတိုင်ချုပ်ကိုပြောပေးမယ်။ခင်ဗျားလုပ်ကဥပဒေနဲ့မกินတော့ဘူး။ကျွန်တော်ကြောက်တယ်။ဟာ။ဖေကကြောက်လွယ်ရင်မင်းဖြေတဲ့နော်။သူများစီကပတ်စံလေးမျိုးမျိုးမြတ်မြတ်စားဖို့ကဒီလောက်ပဲရှိတာဒီခေတ်ကြီးမှာကွာဒါတော့လုတ်ကင်ရှားပါနေမင်းဒီလိုမျိုးမှမလုပ်လို့ရမလားကွာဟဲ့ငါကြည့်တက်တိလေးနည်းနည်းရင်းရုံနဲ့သူများအိတ်ကက်ထဲကပတ်စံကိုယ့်အိတ်ကက်ထဲရောင်းမဲ့အလုပ်နော်စင်းလာဒါပေမဲ့ဗျာသူများလို့ကိုကျွန်တော်မှမကျွမ်းတာဟာမကျွမ်းရင်အလုပ်ကတင်သွားမယ်လေငါနဲ့အတူတူတွဲလို့ပေါ့ကွာဒီမှာမင်းကအလုပ်ကင်မရှိဝင်ဝင်မရှိလို့ငါစေတနာနဲ့ပြောတာနော်မင်းမလုပ်ချင်ဘူးဆိုလည်းငါဇော့တိုက်မတွန်းရှင်းတယ်နော်ဟွန်းအေးဗျာဟိုဘာလုံးမှာမရှိရတဲ့စားရခင်ဗျားပြောရမဆိုးပါဘူးဟိုကျွန်တော်ကြည့်လို့မယ်ဗျာခင်ဗျားကျွန်တော်တင်ပေးနော်အဲ့လိုလိုဆိုတော့ဒါကြီးပါလေဒါရကြတော့အမေချက်တယ်ငါလေးအဆောင်မနေလို့ဟင်းနေပါရင်မကောင်းဘူးဆိုရင်အဲ့လိုကိုချက်ပြုတ်စားလို့ရအောင်အော်အမေနေကောင်းပါရဲ့နော်အမေလည်းနေကောင်းတယ်ကိုလည်းစင်တယ်ဟိုဒီမလေးစားရပါရောတိုင်းနိုင်ရဲ့ဆိုင်ပိုင်းမလိုက်နိုင်ဘူးဆိုရင်ကျူရှင်ကျူရှင်နဲ့ပြောလို့ပတ်စံထက်တယ်။မလေးကစနေစာတနေ့ကျတော့ကျူရှင်ယူပြတော့မလိုပါဘူး။အကွာလည်းညီမလေးကျူရှင်တက်လို့ရှင်အကွာကျူရှင်မောထက်ကောင်းအောင်မယ်။ဒါလေးစာကြိုးစားပါလေကိုရဲ့။အကိုကူးလုံနေတဲ့လောက်ကလူမပင်မဲမဲနဲ့ပတ်စံထားတဲ့လောက်ပါညီမလေး။ညီမလေးဘာမှမဟုတ်ဘူး။ဟိုလွဲမဲ့ထင်ကျူရှင်ညီမလေးတက်တယ်။ဘာလဲ။အရှင်အိုးလုံငန်းမှာလောက်တော့မဟုတ်တော့ဘူးလား။အကိုဘာလုံးလုံးလဲ။ဟိုအဲ့ဟိမေးမိနေပါနဲ့။ကိုကိုလုပ်တဲ့အလုပ်ကမပင်မဲမဲနဲ့အရင်လုပ်တဲ့ပတ်စံပေါ်ရယ်ဆိုမလေးချင်းနဲ့တင်လာ။ဒါဒီနေ့ညီမလေးရဲ့မျိုးနေအတွက်ကိုရဲ့အမတ်တရားလက်ဆောင်။ဟဲ့။အကိုဒီဆွေးတို့အကိုဘယ်ရလာလဲ။ဘယ်ရမှာလဲ။ကိုအလုပ်ကရတဲ့ပတ်စံနဲ့ဝင်ထားတာပေါ့။မိန်းကလေးတယောက်ရဲ့လည်းပဲမှာရွှေဆွေးချိုးလေးတစ်ကုန်းလုံးရှိမှာပို့ပြီးတင်နိုင်မယ်တင်လို့လေ။အဲကြောင့်ကိုဝင်လာ။မလေးချင်းก็จุเลยเหรอเนี่ยมาเลยตะตะลงอมัดเนี่ยนี่ซวยทํามาป่ะအဲ့တော့ဟုတ်လားပြီးခဲ့တဲ့ပတ်လုံးကိုနှစ်ကမြူးတယ်နော်အဲ့တော့ဒီနှစ်ကိုနှစ်မြူးမဲ့တင်ပြီးလာထိုးရအဲ့တော့ဒိုင်ရုပ်ရှင်မတင်မဲ့မင်းနဲ့ငါနဲ့ဒီတစ်ပတ်နှစ်စားရတာနှစ်တစ်ချက်မှမထွက်သေးဘူးနော်ဟုတ်ကဲ့တော့ဟုတ်တယ်ကွေမနေ့ဖြန်ဒီနှစ်မထွက်လို့ရတော့ပွဲရတော့ပြီးပြီကျွန်တော်လည်းလေအခုလိုဆိုင်ကတစ်စီးလောက်ဝယ်စီအောင်ဟဲ့ဟာဆိုင်ကလည်းမဟုတ်ကားပါစီးလို့ရတယ်နော်ငါဒီလုပ်ငန်းကွာအုံးတော်ရဲ့ idea ရဲ့ဆုံးဖြတ်ချက်မှန်လို့ရှင်ပွဲပေးပြီမင်းကယုံလို့ယုံပါရဲ့ကိုရဒီလိုလုပ်ဖို့ကိုတွဲခေါ်ပြီးကြတယ်ကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ဒီလိုလုပ်တော့ညီမလေးတွေပေါ်အဲ့လိုကမပူပါတော့ဟဲ့အပေါ်ရောစလားဟဲ့ရေရေရေပြန်ပါဟဲ့ဘုရားမော်
ဥပဒေနဲ့မကင်းတဲ့အလုပ်မျိုးတွေလုပ်နေကြရတာပဲ။ဆောဆောတာလေ။ဒီလိုနည်းနဲ့ရှာလို့ရတဲ့ပတ်စံမှန်းတာတည်း။အားရှာတဲ့ပတ်စံတွေအမေမစားခင်မသုံးခဲ့ပါဘူးသူသားရဲ့။ဒါလေအမေဘာဖြစ်လို့ပြောမပြပါလဲ။အမေရတော့လေ။အမေဒါလေကျေရတာတော့လောက်ကူလို့မရလို့ခင်းနေပါပါခရငါတာဘဝပြင်မဲ့အလိုမျိုးတွေလုပ်နေခဲ့တာဟုတ်တာလည်းဒီလိုရဖြစ်တာလည်းမယ်လို့ကျုံမထွေးခဲ့မိလို့ပါမမေရဲ့အဆင်ပြေပါဒီမှာလေးချောင်းစင်းနေမမေစီဘူးတဲ့အစီအပြေပြောဆိုပြီးတော့တာကျူလိုက်ပြရပါမမေဒါရဲ့အပြစ်ကတော့တောင်းရမတည်းဘလောက်ကောင်းစိတ်မကျော်ဖြစ်လိုက်မလဲဒါရဲ့သူရဲ့ကြောင်စီရပါတို့အကောလုံးတဲ့တော့ဘဝနဲ့ရင်းပြီးရှာဖွေပေးနေတာလားသူတည်ဒီကြောင်မရဖြစ်တော့လို့ဒါညမလေးကြောင်အောင်ဆက်တက်တော့ပါမဟုတ်သားရဲ့ဒါကလို့ရဖြစ်နေအောင်လေဒီမလေးကအတိမမေးပါနဲ့မမေးရဲ့မလေးဟာမိုးဟင်းနေပြီမမေးရဲ့ဒါကြောင့်သူ့ပညာရုပ်အထီးနဲ့မခံနိုင်ဘူးမမေးရဲ့သူ့ကိုအမေပတ်စံနေကိုလေလေမမေလူယုံနဲ့ပို့ပြီးလိုက်ပါတော့မမေနော်ရောမမေအခုတော့မျိုးပြင်းနေတာအမေမကြည့်ရဘူးသာရဲ့ဒါလေးဒါလေးကြည့်ရတော့အောင်လို့အမဟာလို့ပြီးရမလဲတော့ตาเธอไม่พูดกับแม่เมย์เลยคาเซดีโดนมามาเมย์ดีดาจะมาอยู่คิวใส่เนาะเมย์เซ่เลยเมย์ปกไม่ต้องเนาะเมย์ครับเมย์ครับเมย์โอเคอันนี้เชิญซิครับမာရီမမေညမမေညီမလေးကိုအသိပေးနေတော့မမေပြီးတော့မမေလေးကိုချမ်းမကြီးကိုယူဆိုင်ပါမမေဟုတ်မမေဘာတို့ဆွေကောင်းတယ်လို့ဘင်းကုလူဒုက္ခရည်ပြေကြုံရတာပါကွာ။ဟောခွလို့ပါပေါ့နော်။ရပါရဲ့ကုလာတို့။ခင်ဗျာကျုပ်ကိုတမင်းကြောက်ချပြီးတော့ရုံးပါခဲ့တာပါဖောက်တယ်။ကျွန်တော်နားနေပါတယ်ကွာ random လာတွေ့နေကြလေအခုကျတော့လူကြုံနဲ့ပဲပတ်စံပေးခါလိုက်တာဆိုတော့အကုန်လုံးတစ်ခုခုဖြစ်နေတာလို့ဆင်းရဲနေတယ်သူ့လုံမအားလို့နေမှာဘုရားနေတယ်ညာလဲသလားတည်းဒီအကုန်မတွေ့ရတော့ဘာလို့ဖြစ်စင်းနေပါ့မလဲကျွန်တော်လည်းကိုကျင်းစားကြည့်တာ
မဟုတ်ပါဘူးအခုတော့လေလာမေကစိတ်တွေလည်းလေးနေတယ်ပြီးတော့အိမ်မက်တွေလည်းမကောင်းဘူးမနေတာရဲ့လာမေဘာကိုခဏတော့ပြန်ကောင်းမှာထင်တယ်ဟဲ့ဆောင်းမကတပတ်တော့မလို့တော့ဘူးဆောင်းမပြီးအပြန်မှာပဲဥစ္စာကြီးလည်းအဖြစ်သေးမှနေပါလေလာမေရဲ့ကဲဥစ္စာကိုအအောင်စိုက်ပြီးတော့ရအောင်ဥစ္စာဆောင်းမပြီးမှန်တယ်แม่ขิมดีสาจ้องมาลําแม่ตุ6ละนี่ลุ้มมาไม่ยื่นเนาะส่งมั้ยเนาะตะคาได้เปี่ยวท่าดาส่งเลยยัวเพิ่นมาเต้ทุ่นี่ยอมมาชื่อดาเว้ยไม้มีเด้ตัดหน่อยเนาะกูน่ะตะเนาะอี้จีนี่ดาตาเล่อชุ่มเนาะนี่เมียนๆลุบปนเนี่ยตะมี้นี่สิมีผู้นานเนาะนี่เนี่ยจ้ํามาอีเลยกะยุษาอยู่เนาะตลอดจาลุยาเว้ยซวยเลียตะโคทองขึ้นนี่อยู่มั้ยแล้วพี่เดี๋ยวนี้မျိုးมาจ้องทอดท่าดานี่มูซาตะมี้ดิมาเผ็ดขอกายมาล่ะนี่ตัวกูโดนลงไม่ย่าดาบ่ดีฉิ่งมาไม่ค่ายนี่เบยฉิ่งซ้อไข่มาดอกตะมี้เลียซำม้วนนี่เลยมาเองนี่พี่รอแล้วตาเลียดีเคสอะไรโตมี้เลียโตอึดไม่ไปบาเนี่ยมาด่าเลยตะมี้เลียปัญญาเยอนาคตขึ้นมาซูโลเลยตะมี้เลียตี้ดอเสกซินเยมีบาตัดไหนมาบ่รู้เลยถ้าจังตะมี้เลียโตอึดไปไม่ได้หรอกนี่ถ้าอชุกะลุบ่อ่ะชื่อนี่งาออกมาเนี่ยบาเนี่ยซะงูยะโกงมั้ยพี่เดี๋ยวนี่ตะมี้จ้องใส่เลยไปเอามั้ยสุดนี่ตัววินปิหนีมาสุดงาเสนาเนี่ยเปียกขอค้านน่ะบะเอนี่ลูกตามีเนี่ยอยากก็ไอ้มวยซาตะมี้พอเสนาไอ้เหล่าปู่เนี่ยสุดงาไม่เปล่าတော့บ่าวเอฉิ่งตันลูกมาเป็ดไม่ย้วยไหนเนาะนี่ลูกไอ้วันงาตั้งหามาเว้ยကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမကိုပိုင်ဘက်ကနေပြီးတော့တင့်ကိုလက်ထပ်ဖို့တင်းအားစားပြီးတိုက်တွန်းရလောက်တဲ့အထိတော့ဒီမလုံနိုင်မဖြစ်တဲ့ဦးဆိုတာသိပေမဲ့ကျောင်းကတော့ပြည့်ရှိပါရဲ့မမမမမမမငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လို့ဒီရချာဟေးဟာတော့ဒီတာတတိယကံဘောင်ပန်တို့နဲ့ဟာပညာတာတတိယကံဘောင်သာတို့ကိုအမလာဝေပုံကံသနာပါကြီးရလုံးနဲ့ထောင်ကံတနည်းနဲ့၆လပြီးအပြီးပြီးကြကံနေရင်ဘယ်စားနိုင်လဲဒီမှာသူရဲ့ရာဘုတို့လုံးကံသာတတိယကံပစ္စည်းတတိယကံပစ္စည်းတတိယကံဘောင်သိစရာဘာမှမပြောချင်တော့ဘူး။အထဲမှာအမေရှိတယ်။အမေရပြီးဆက်တယ်နော်။အမေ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 ကျန်တဲ့ဟာကိုချင်ကျွန်မမျိုးစရိတ်ပုံဝေးထား။စရိတ်ပ
ပန်သူအဲ့ဒဲဟာဖေပန်သူမင်းညမကွာမင်းကူထောင်းစားလာတွေ့ရအမေရောရဲ့အမေရောအဲ့ဒီဘာဖြစ်လို့လဲမလေးအမေရောအမေဆုံးပါဘာမင်းဆုံးသွားပြီဟုတ်လားမလေးနဲ့အရာလည်းခဲ့ကြမနေရမယ်မရလည်းပြီးပါဟာဟီယာအမိုင်လို့ပါမေယာဘာဆက်လည်းလိုချင်တဲ့စိတ်နဲ့ခြံလန်းကြီးကိုတုံးခဲ့ပြီလို့တအားလို့မိသားစုကဒီလိုဒုက္ခမျိုးနဲ့ကြုံရတာပါမေယာตาไม่ก็คว่ําไม่ได้เมย์ตาไม่ก็คว่ําไม่ได้เมย์กูไม่ได้บ่หูบ่กูเอ๊ะกูไม่ได้บ่หูบ่กูเอ๊ะกูว่าเลยมีตาสุบ่ได้ตาไม่ก็คว่ําไม่ได้เมย์เนี่ยกูมาแก่เลยสวยนะกูเจตนาอำมาเว้ยผิดมาบ่กูเนี่ยจะมาเลยโหแหละกูจောက်ตาสิเจนโหกูดีก็เลิกได้อ่ะมะล่ะกูก็มาบ่กูเอ๊ะเมลีเมลีจ้องเซมตัดเจนโอโกเมลีเมลีจ้องเซมตัดลุไม่อยากอู้เมลีเยเมลีปวยยะปัญญาเนี่ยขึ้นมาเมมาริแลงเมลีชอกแล้วเนี่ยมาบ่เมลีเยโกโรโลซีราเฮบตัวกาปัญญาชิมาหลุยอมนะเมลีเยโกเกเซนาเนี่ยโลพี่ซี้ไปมากว่าเนาะဒီညရက်ဖြစ်ချင်တဲ့ကိုရဲ့အိတ်စနာလေးကိုဖြည့်စည်းပါကွာအခုတောင်းမဲ့မာရဲညီမလေးနော်ကိုတောင်းမဲ့မာရဲကွာညီမလေးကိုတောင်းမဲ့ဆရာဘယ်လိုပါဦးကိုရဲ့အခုတော့တကယ်ဖြစ်စိတ်နေတယ်ဆိုရင်ညီမလေးချူစားပါမယ်အခုရဲ့စနာလေးကိုညီမလေးဘယ်လိုအခက်ခဲတွေပဲရှိရှိအလေးကျူစားပါမယ်လို့ကိုကတိပေးရအောင်။နော်။ကျေးဇူးတင်ပါတယ်ညီမလေး။အခုအမေလည်းမရှိတော့ဘူးဆိုတော့အမေရဲ့ချက်ဝါးလေးကိုရှောင်ပြီးတော့ဆက်စီရရှိအချွေးကိုညီမလေးဆက်လိုက်တော့။ဘူရဲပတ်ဆိုင်ကိုညီမလေးကြောက်စေးအတွက်ညီမလေးယူတော့လိုက်။ပြီးတော့ကောညီမလေးနောက်တဲ့အကိုလာမတွေ့နေတော့ကွာဒီလိုနေရာမျိုးကမာလေးခဏခဏလာတွေ့နေတဲ့နေရာမျိုးမဟုတ်ဘူးညီမလေးဟာအကိုကောင်းမာလေးနားထောင်ပါညီမလေးရေနော်ကိုကောင်းကယူဆိုင်ပါနော်ကောင်းညီမလေးလေကိုကယူဆိုင်ပါကွာမဆိုတော့ဒီလိုပဲရကိုဖြစ်ချင်တဲ့အတိုင်းဖြစ်လာတတ်တာမျိုးမဟုတ်ဘူးလေလူရဲလို့ဖြစ်လာပြီဆိုရင်ရောဂါတိုင်းဆိုင်ပုံမှုအနည်းနဲ့အများတော့ခံစားရတာပဲမင်းတဲ့အချိန်မှာပဲဖြစ်ဖြစ်ငိမ့်တဲ့အချိန်မှာပဲဖြစ်ဖြစ်အဲ့ဒီရောဂါတိုင်းကြီးရကိုခံနိုင်ရှိအောင်ကြိုးစားမှကိုလိုချင်တဲ့ဖန်တန်ကိုရောက်မှာလေအကိုကလည်းလာမဲ့ကိုဝေးရတင်ကြတဲ့ဒီတယောက်ရဟန်းကိုဖြစ်စေချင်လာမဲ့ကလည်းကိုစံနာကိုမဖြစ်ဖြစ်အောင်လုပ်မယ်လို့တနေ့ထံချထားတယ်အခုလာမယ့်စိတ်မကောင်းဖြစ်နေရဲဆိုတာအခုအခုလိုဖြစ်သွားတဲ့အတွက်စိတ်မကောင်းဖြစ်နေရတာအခက်ခဲကိုရင်ဆိုင်ကြုံသွားပြီးမှညလာတဲ့အောင်မြင်မှုကတက်တောင်တက်တောင်နဲ့ညလာတဲ့အောင်မြင်မှုတွေပုံပြီးတန်မှုကြည့်တယ်လို့မြင်တယ်ငါတို့လည်းတက်နိုင်တယ်များကုညီမှာပါဟာသိအောင်နေနေပါလို့နော်ဟုတ်ကဲ့ပါဟုတ်何にだろう。ラメをとくらこにな。バグにやめられないよ。これ。あ、こう。
လာမဲစီမှာရှိနေတဲ့ငွေကြီးဟာလာမဲရွေချက်ပန်းနိုင်တွေကိုရောက်ဖို့အတွက်လုံလောက်မှာမဟုတ်ဘူးဟုတ်အဲ့တော့လေအမားတို့လိုပဲညဘက်အလုပ်လုပ်ပြီးလာမဲပတ်စံရှာခြင်းနဲ့မနီလာတော့လုံနေတဲ့အလုပ်မှာလာမဲကိုအလုပ်ရအောင်ပြောပြပါလားนี่ๆตะแกเกลียวอ่ะล่ะฮะมารู้ลูกก็เทนแล้วไม่ถวยอูเนาะมารู้เราลงไหนได้อ่ะเว้ยลาแม่แล้วลงไหนอ่ะมาป้อญาติอ่ะอะเด็ดဘာလို့လဲကြောက်တာမင်းအစဉ်ပြေလို့ရှိရင်လူလဲကားနဲ့မယ်ဒီဟာဘယ်ရလဲအဲ့လိုမလုပ်ပါနဲ့ကွာငါကြောက်သူဝင်ဝင်ရောက်မယ်ဖြစ်မှာတော့မခံနိုင်ဘူးဟုတ်တယ်မနော်ဟုတ်ကဲ့ကျေးဇူးတော်ပါကျေးဇူးတင်တယ်ဆိုရင်ဒီမလေးနဲ့မယ်လာမင်းပါလာမင်းဆိုတာဟုတ်ပါတယ်ကိုကျော်သားရဲ့လာမင်းရဲ့နာမည်လေးလူကိုယ်ရဲ့လာမင်းပဲကြည့်ပြီမင်းကဘယ်လိုလုပ်သိဘောဘယ်လိုသိရမှာလဲလာမင်းရဲ့ကေတီရဲ့လူလူရဲ့တဆောင်းမှာတူနေဥစ္စာဟုတ်လားကျော်သားငါအတင်ပြောရရင်တော့ကောနောက်နေ့ကစပြီးခေါင်းအေးပတ်တော့မယ်ထင်ပါတယ်ဟာဘာပြရမှာလဲဟာနင်တို့တယ်မှာတော့လာမင်းရဲ့ထိန်းထိန်းသာနေတဲ့ဟာယူနာရဲ့ကိုကြည့်နေတဲ့လူတယောက်ရှိနေနောက်နေ့ तू ကအကုန်ခံပြီးခေါ်လို့ကငါတို့ကမနိုင်ဘယ်ကောင်းမှာမလဲဟုတ်လားအောင်တို့မင်းမနိုင်တဲ့မလိုက်ချင်မလိုက်နဲ့ကောတော့မင်းပစက်ကြီးပိတ်ထားနောက်နေ့ငါခေါင်းလာကျော်လို့လာမင်းရဲ့ရှင်းတော့မရှိုးရွေးနေဘူး။ဒီမေးကိုအဲ့ဒါကြောင့်ပြောနေတာ။ဟုတ်။လာမင်းတော့အလုံးလုံးနေရပါ။ဘာသူ့ကိုဆိုတောင်းကြည့်အောင်ဆောင်ရွက်ပေး။အဲ့ဒါဆိုရင်နောက်နေ့ရစပြီးတော့ခုကောင်းကိုလာမင်းရဲ့လွယ်လို့ဘယ်သူမှကတ်ခင်လို့တော်လေးကိုစိတ်ဝင်စားနေရပုံပေါ်တယ်ဟာ။အရင်ကဆိုရင်သူတို့ဖွဲ့ရဆိုင်ကိုပုံမှန်လာနေကြမဟုတ်ဘူး။အခုလေနေရောက်ပြီးတော့မှဆိုင်ကိုရေတိုင်းလေးပါဝင်လာနေတော့ဟုတ်တယ်ဟာ။သူတို့ကကားပွဲစားနေစီတော့၃နာရီ၅နာရီဖြစ်နေတယ်။ဟုတ်သူတို့ကအဲကောက်ကစတမာတွေဖြစ်အောင်ချုပ်ထားနိုင်မှာတော့ဟာကြောင့်။ဒါမင်းလည်းမခံနိုင်တော့။လွတ်စရာမရှိပါဘူးဟာ။ဟိုကလေဇာမင်းမှနာမင်းဖြစ်နေတယ်။ဇာမင်းမှအားလို့ဒီပြက်နေနဲ့ခေါင်းဆော်ပါဆိုတော့မှနာမင်းအားရဲ့ဒီထင်ပေါက်မှာအမေတို့ညာတိတာရပါဟာ။ဟဲ့။အမေ။နော်၊ကိုတို့တော့ကျန်းစစ်နေတာ။အမေရင်ခါကြတူပြေဖို့ရလို့ပြီးတော့အမေကစစ်နေတာပါလား။နော်။ညနာစိတ်ဝင်စားလား။နေ့လူကိုဖြတ်ခေါက်ဖို့လေစိတ်ဝင်စားနေလို့အများကြီးပဲ။ဟုတ်တယ်ဟာ။ညကလေဆိုင်ဝန်နောက်မှရောက်လာပြီးတော့တဲ့ကိုကျော်စွာလိုလူမျိုးရဲ့အရေးပေးမှုကိုခံရတာဆိုပြီးတော့ဆိုင်ဟောင်းဝန်တန်းကမနာလို့ဖြစ်နေကြအများကြီးဟာ။ကိုကျော်စွာလက်ပါရလေ။ငါနဲ့လီလာတော့မှနင့်တငယ်ချင်းဖြစ်လို့ဆိုပြီးတော့လေဒါမဆိုင်ညာမဆိုင်နဲ့ဘောက်ဆူရေးပေးသွားကြည့်ဒီကဟိုမင်းကညာကိုကျော်စွာငါ့ကိုဘောက်ဆူပေးနေတယ်လေလာမင်းနဲ့တဲ့ငါတို့ကိုတဲ့ဟိုတနေ့လာတော့ဆိုင်မလိုက်ကြွေးကျင်တယ်တဲ့ဟာဟုတ်အဲ့လိုအလုံးနဲ့မဆိုင်နိုင်ရတော့လာမင်းမလုပ်ချင်ပါဘူးအခုတော့မှဆိုင်မှာဆိုရင်ငါအလုံးလုံနေရပါလားဆိုတဲ့စိတ်နဲ့သူတို့ကောင်းကောင်းမွန်မွန်ပြန်ပြီးဆက်ဆက်နေတာအပြင်မှာဆိုရင်တော့လာမင်းသူတို့မတွေ့ရင်နေမတွေ့ရလို့ညင်းလိုက်လို့ရှင်ကိုကျော်စွာညုံစိတ်ပြက်ပြီးတော့မလာတဲ့ခါညီဝင်ဝင်ရုတ်သွားမှာပေါ့အဲ့လေညင်းကလည်းဟိုဆိုင်မှာပဲဥစ္စာညို့ तू ကဘာလုပ်လို့ရမှာလဲပြီးတော့နင့်ပင်မှာလည်းငါတို့ကရှိနေမှာဟွတိတ်ကြောက်မနေပါနဲ့ဟာညမင်းလောကကြီးမှာဘယ်ရာမှအလကားမရဘူးဟာသူ့ရှီကများများလိုချင်ကိုရှီကနည်းနည်းပြန်ပေးရတာတဘာဝပဲဟာนามิโอခုလိုအပြင်မှာတွေ့နေတယ်ဆိုပြီးဒီရာတို့ပြောနိုင်လို့ကျွန်တော်ဒီမျိုးတော့ခင်ဗျာဆိုင်မှာကြတော့လာမင်းကလှုပ်တော့ရပဲကျွန်တော်ပြရတော့လာမင်းကိုမိတ်ဆွေရင်းချလို့ညံ့ကိုရင်းနေခင်ဗျာပြီးတော့လေကျွန်တော်ဆက်ဆွေလို့တော့ခုလာမင်းကဘာလို့အဲ့ဆိုင်မှာလှုပ်လဲလောကကိုကြောက်တယ်ลุงเสียพวกกันเนี่ยคือชื่ออะไรอ๋อพาแค่เกเรพี่ๆฉันเอาดีกว่าอย่าง
မပြောချင်ဘူးပြောပြရရင်ပြောရတဲ့လူအတွက်ကောကြားရတဲ့လူအတွက်ပါဘာတစ်ခုမှစိတ်ချမ်းသာပြန်မရှိဘူးအဲ့ဒါကြမသိချင်ပါဘူးကျွန်တော်ကတော့သိနေတယ်ဟိုလာမင်းကိုယ်တိုင်မပြောချင်ဘူးဆိုရင်မဏိကာတို့ပါတော့ကျွန်တော်မေးခွင့်ရှိရမှာမင်းလည်းတစ်ချက်တူပြောပြရအောင်လာမင်းကိုအကြောင်းကြီးထောက်ပံ့နေတယ်ငယ်ကမွေးစားကွာနှလုံးလေးလောင်စားမှုနဲ့ထောင်ကျသွားတယ်ပြီးတော့အမေကလည်းဆုံးသွားပြီအဲဒါကြောင့်လာမင်းကအကြောင်းကြီးလုံလောက်အောင်လို့လုံးထုံးလုံးနေတာကိုကြောက်သွားတယ်ဘာလဲဒီကောင်ကလည်းဆုံးနေမှာလားဒါမင်းကလည်းဟာလေလာမင်းကကိုကထင်သေးမှဆိုရင်အဲ့တော့ဘာမှမဆိုရင်ကိုကလေလာမင်းကိုထင်မသေးတယ်ပြင်အထင်တောင်းကြီးသေးတယ်ဘဝကိုမမမမရက်ပြီးရဲရင်ရင်ဆိုင်ရဲ့တက်ပြီလေကိုကအထင်တောင်းကြီးသေးပူပြီးတော့လေးစားပြီဟိုဖြစ်နိုင်လေကိုလာမင်းကိုတက်နိုင်လေလေကူညီလို့ရမှာဟုတ်လာမင်းတစိမ်းယောက်ျားတယောက်ရဲ့အကူအညီလက်မခံရှင်လာမင်းရဲ့ကိုတစိမ်းယောက်ျားတယောက်ရဲ့မတတ်မှတ်ပါနဲ့ဟုတ်ပါပဲလာမင်းရဲ့ကိုကျော်စောင်းကိုပြန်လာကြည့်ဟုတ်စိတ်တော့မရှိနဲ့နော်လာမင်းကိုကျော်စောင်းကိုခင်ပါတယ်ဒါမဲ့လာမင်းရဲ့ဘဝဘေးအခြေအနေအရကိုကျော်စောင်းနောက်ထပ်ရှေ့ဆက်တိုးလာမယ့်ခြေလမ်းတွေကိုခွင့်ပြုနိုင်မှာမဟုတ်ဘူးအဲ့တော့ဒီချက်ပို့ပြီးရင်းရင်းနှီးနှီးမနေတာကိုကျော်စောင်းအတွက်ကောကျွန်မအတွက်ပါအကောင်းဆုံးဖြစ်ပါလိမ့်မယ်ဟာလိုရင်လာမင်းကကို့ကိုတင်တယ်လာမင်းကိုကိုကတွေ့တွေ့ချင်းခင်သွားဆိုတော့ကို့ပြာမျိုးသားစီလုံးဝမပေါအောင်တော့မျိုးရင်လာမင်းကိုပေါင်းကြည့်လိုက်နေကို့အကြောင်းသိလာတယ်လူအကြောင်းပေါင်းမှပြီရိုးရိုးတသားခင်မယ်ဆိုရင်တော့လာမင်းခင်မှာပါအဲ့တော့နောက်နောက်ဆိုရင်မေယောငါဒီကလွတ်တော့မှာပါအဲ့ဒါမင်းငါနဲ့အတူတူပဲနေကိုပြန်ပြီးအလုပ်လိုက်လုပ်အောင်ပါဟာတော့ဘာကိုသာတို့ရာအများဆွေကောင်းလို့လေအမေလဲတည်တယ်ကျုပ်လဲထောင်ကြတယ်ဒီမှာလေးတယောက်တည်းဘလောက်တောင်ရုန်းကန်နေရမလဲမသိဘူးကျုပ်ခင်ဗျားကဘာမှအလုပ်တော့မလုပ်ရဲတော့မင်းရတယ်ကွာဟိုငါလေဟိုအဲ့လိုမကောင်းတဲ့နှလုံးဒီလိုဘာလို့အဲ့ဒါလေဘာမှမလုပ်တော့ဘူးငါဆုံးဖြတ်ထားပြီပါလေကွာဒီကနေလွတ်တာနဲ့တို့တမအာစီကွာအလုပ်တစ်ခုလုပ်မယ်လေကွာဟိုငါကြောင့်မင်းကဒုက္ခရောက်ခဲ့တာဆိုတော့ငါမင်းကိုပြန်ပြီးပေးဆက်တဲ့သဘောနဲ့မင်းငါနဲ့အတူနေပြီးအလုပ်လုပ်မင်းကနေစရာအိမ်လည်းရှိတာမဟုတ်ဘူးကျုပ်ကနေစရာအိမ်မရှိတော့ဘူးဆိုရင်လေတွေ့တာဆရာညီမလေးတယောက်တော့ရှိပါသေးတယ်ကျုပ်ဒီကိုရောက်နေတဲ့အချိန်မှာငါလေးတယောက်လည်းကိုကိုရမယ်ဘဝနဲ့ဘလောက်တောင်ရုန်းကန်နေရမလဲမသိဘူးငါလေးမပူပေမတော့မထပ်ပညာသင်နိုင်မှုတွေကျုပ်ရန်ကိုလိုက်သွားပြီးတော့ရှားမဲ့လုပ်လို့ရှားပြီးလုပ်မယ်လို့ဆုံးဖြတ်ပြီးတော့ဟဲ့လေမင်းကမင်းညီမပေါ့အဲ့တော့တရုတ်တွေတွင်နေမှတော့လေမင်းဆုံးဖြတ်ချက်မင်းပဲကောင်းပါလေနော်မင်းကြိုက်ကြတာလို့ဒါမင်းနဲ့ကိုစတင်တယ်ကဒါမင်းကိုကဒီခံဒါမင်းကခံကိုပြည်နေပြီးတော့စတင်ညာဘက်ဆိုင်မှာလှုပ်လှုပ်တဲ့မင်းလေးတဲ့ပုံစံကလုံးဝဒီလောက်ကိုလောက်ချင်လို့လုပ်နေပါရဲ့ဆိုရင်ဒီတရားမဆိုင်တာရှိပါဘူးကိုဘွားရဲ့အခက်ခဲကိုကိုနားနေပြီးကိုတက်နိုင်တဲ့ဘက်ကလောကထဲအောင်ဆက်ဆိုင်ဖြစ်ရှိနေကြတာကိုဟာဟိုအဲ့လိုမျိုးထင်သေးတဲ့သဘောမျိုးနဲ့တွေ့တာပေါ့ဟိုလာမရသူ့ရဲ့ကြားထဲမှာထူးထူးခြားခြားနဲ့အញ្ញမ်းကိုလာတယ်လေအဲ့လိုသဘောမျိုးနဲ့လူတွေအမြင်မှာတော့လာမင်းကိုအေးချမ်းတယ်လို့မြင်နေကြတယ်အမေလာမင်းရှင်ထဲမှာအကုန်နဲ့ပတ်သက်ပြီးဘယ်လောက်ထိပူလောင်နေလဲဆိုတာဘူးမမမြင်ကြဘူးလာမင်းကလာမင်းရဲ့ကိုရန်ကိုတန်ရုံးနေကြည့်ရအောင်ငါဝေးသားကိုဖြစ်နေအကိုရင်းမြန်းဆိုဘလို့နေမယ်ဒီနော်လာမင်းစိတ်ထဲမှာအကိုကလာမင်းရဲ့အကိုရှင်းမှာပဲလာမင်းကဝေးသားကိုတော့မှအဲ့လောက်ချစ်နေဆိုရင်ဟိုချစ်သူတို့အိမ်တော်ဘက်တို့ဆိုရင်ပြောပြချင်ပါလာမရချစ်သူလေးပါထားပေါ့စဉ်းစားလေးကလာမကျအဲ့ဒါရေမလိုပါဘူးကိုယ့်ရဲ့မြစ်တာနဲ့လာမကျပြေဆုံးပါဘူး
哦，拉美有不叫威尼啊，叫苗嘛，有大看那个威海的，好老的咯，今年今年威尼的，有拉美都今年今年的，你别说你哩，上看得大了，只要你那个人，我今年大看威威的咯，大看嘛，你了嘛，拉美都你是咯，过来把呗，担心给家来顾家务咯，对嘞，你们啦。阿凤，你那件衣服呢？咱们戴没来吧？没。那你，那个比你们贵的戴没有啦？哦。戴没今天出去戴没有？哦。今天你别再看啊，那就来了。那边开了文具来不？那边再多了你，没再多了没呢？喏，开文具。现在都没住。哦，哎你，好，现在的话，我南边都等个今年啊，上个月在打工地方啊，他，啊，那就那个的问题。哦，哎，没有那个的来多呗，那个顾客挺多的，还有 AC 问题，你看那 BB 是不行，到他那家里嘛，变态的。好，那，你看到了？哎，到了没弄那里？好嘞，不走了。其他部分的，伢那话呗，没跟这个男朋友聊聊呀。哦，我聊了啥呢？看你不会理解，就这样子，哪哈听的？啊，你看看，哪路聊的？我聊什么？包谷，哪里的？聊。自己来的，哪没你来？你家自己来吧。你从哪里来的？我从这里面来的。哦，我哪里瓜？你瓜没没送弄来的？这里面家来的。哎，今弄啊来用你干的呀咯？你没在姑娘们姑娘那里包瓜？你怎么把它弄了？我听话，弄了啥瓜？不要姑爸呀，你家瓜在那嘛弄的少的，姑爸你对嘛？姑爸有拉啥？你瓜对面对面来晒晒你那边，我姑眼神变的。哎哟，没俺那都来的，那俺那都来六六六六斤，你们对俺那边没瓜？那是你啊，我不白的。是你两个都装的，不白。嗯，今朝轮到了，把你提了嘛？啊，你把你管啥都忘了，是吗？那有你来干啥嘛？比如嘛，你没出去就别出去，没提工资，你来不去帮忙？没啊，你们家妈那不等的喏，现在没，该我补了。那吧，俺那你来干啥嘛？有喏，没有俺必须进了，去背。不背，没事了。我跟保安公司来，再往对面人家嘛。OK 了，我再来了。我再来。弟弟，我做到了，对吧？我都是旁边的，好嘞。我老板，看你要不要找李艳？马路没地啊，你屁屁把人家背来地了，哪没？都路路都没有呀，路去哪我下不了线，哪都三家门，哪都要讲多少大牛肉，就是现在商场里嘛，多个价了。最近哦，都搞不完咱那那一段，最近最累的。你看哦，你看都搞了多久啊？阿妹，哎，你养的？好。有龙有姐，都没有难处了，是不？我叫他去呢，都到明天才回来呢。
မနေ့ကိုထောင်းလို့လာပြီလေညီမလေးရဲ့မနေ့ဘာလို့ဘာလို့ငုံနေရလဲအခုဘိုးရုပ်ရည်တွေ့လိုက်ရမလေးဝတ်သားပါဟာညီမလေးရလေကွာညီမလေးဆက်ပြေးပါကိုထောင်းလို့တော့ကိုပိုင်းနဲ့တွေ့တယ်မလေးသူတို့လေးအစီအမင်းနဲ့တွေ့တယ်ကိုသူနဲ့လုံးလုံးလုံးကိုခေါ်တယ်ကိုညီမလေးတော့ပြန်လာပြီမလေးဘာမှအားမရဘူးနော်ဟုတ်ပြပါလဲဆိုရယ်ပြုံးလည်းမပြုံးဘူးဟာကိုပြုံးပြပါကိုညီမလေးပြုံးတာကမမြင်ရဘူးတော်တော်ကြာသွားပြီကိုရအားရှိသွားပြီကွာကိုစိတ်လဲချမ်းသာတယ်ကိုအင်္ဂန်တကယ်ပါနေအောင်ကိုစူးစမ်းမယ်ပြီးရင်ညီမလေးကိုဒီဆောင်မှာမထားတော့ဘူးကိုရောမောင်နှမနဲ့ရောတူတူနေမယ်ပြီးရင်ညီမလေးကိုကိုအရှင်အားလိုပဲကွာကိုညီမလေးကိုကိုစောင့်ရှောက်သွားမယ်နော်ညီမလေးနော်နော်ညီမလေးလည်းကွာဘာလို့အမေဒီကောက်ဒီစားကြည့်ကြည့်ပြီးဘာရမြင်လဲငါ့ကိုပြောပြဒီကောက်ချောဘောဘောစေးပြန်ပေါ့လားအောက်ပိုင်းရလေကဖြတ်ဆက်လုပ်လာပြီအဲအော်ဒါဇိုင်းဖျောက်လုပ်ထားပြီမယ်ကိုယ်ကြီးပြောချက်ပါစရင်ကရွေ့ဟာအပြစ်ဆရာကြီးရယ်ဟမ်ကားလေးစီကိုပြန်ကြည့်လိုက်တာနဲ့အကုန်သိနေရဆိုရအောင်ဒီတိုင်းမှာလှုပ်ရှားလို့ရပါတယ်ဘာလို့ဒီတစ်ခုချင်းငါ့တော့မကြော်နဲ့တော့ကိုပိုင်းရလည်းကျွန်တော်မကြော်ပါဘူးကိုပိုင်းရကျွန်တော်ရှင်းလို့ရှင်းပါတယ်ရှင်းလို့ရှင်းဖို့စက်တော့မကြော်အေးကြော်ရင်လည်းခွန်လေးပါလိပြီးပြီးကြော်ဟုတ်လားဟဲ့လားတော်ရကြပါမယ်ပေါ့ရှောင်နေရမဟုတ်ဘူးလာမင်းရောလာမင်းလည်းပြည့်နေတယ်ဟိုကို့အလုပ်ကအစဉ်ပြေတဲ့အချိန်လေးပဲတနေ့ကလေးပဲလုံးမန်းနေရတာပြီးတော့တနေ့ကလေးပြင်မှတော့လာမင်းစီကိုမြောက်ပြီပြီးတော့ညဘက်လည်းပြင်ထွက်မြန်တယ်လာမင်းစီလာမင်းကိုဘူဘလောက်ချက်တယ်လာမင်းလည်းပြည့်တယ်ရှင်ပူရှောက်ပြောမနေပါနဲ့ရှင်ကျမဘဝကိုဖျက်ဆီးပြီးတော့ရှင်ဘာဖြစ်လို့ရှောင်နေလဲဘာအကြောင်းလဲလဲပြီးတော့ရှင်ကျမဘာဘလို့သဘောထားနေရလဲဖျောက်ဘလို့သဘောထားမလဲလာမင်းလာမင်းကိုရဲချင်တယ်တနေ့ကျရင်လက်ထပ်အဲ့တော့အခုရက်ကိုကျူးစားနေအဲ့အခုအခုသူကလေသူ့နာမည်ကကိုကျော်သွားတဲ့မြန်မာနေ့မိတ်ဆွေပါဟုတ်ကဲ့ဟုတ်သိရတာကတော့ဟ
哦，你啊，好好出来。怎么样？没事的，怎么样？你把我这家里没收到？怎么样？顾家就把我收下了。啊，哎呀，哎呀，这个这个这个，我压一下。哦，我那话对了，说了，你这个家就讲，那没，我爷爷亲戚给家提的，我了，我老妈也上我那个，这样可以吧？ 妈嘞！嗯，哎，姑姐说，所以就呢，妈嘞，你不要等。那，哦，那路，那路，我们不等吧？我过来，把你弄没了嘞。姑姐说，所以就呢，妈嘞，你哭没啊？不等了啦。啊，哭，哭，所以哭，姑妈嘞，你不要了。妈嘞，要等到没？所以，哭都不要等。妈嘞，生气很大哎，哭嘞，不要。 老妹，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 老
ကိုကျော်ကလည်းနေနေရအဲ့ဒီအစင်းတော့ဖြစ်ခဲ့ကြတယ်ဟုတ်လားအဘနာမင်းဘက်ကသဘောတူကြည့်လို့ဖြစ်ခဲ့တဲ့ကိစ္စမျိုးမဟုတ်ဘူး။နာမင်းရဒုက္ခပါပဲ။ဒီကိစ္စမြင့်ကိုသိရင်မလွယ်ဘူး။ဘယ်လိုလုပ်ကြမလဲ။နာမင်းလည်းဘယ်လိုလုပ်အောင်မသိတော့ပါဘူး။ဒါကြောင့်ကြောသွားဆိုတဲ့ကောင်နာမည်ကိုရှောင်ဖယ်ရှောင်ဖယ်လုပ်ပြီးတော့အဆက်တည်းဖြတ်သွားတာ ው တော်မရိုင်းတဲ့လူကဘုရားလည်းအဲ့လူနဲ့ရှုံလို့နာမည်ကိုစိတ်ချလဲချနဲ့လှုပ်ပေးထားမိလားနာမည်ကလည်းမလှမ်းမဝင်နဲ့ဆိုတော့အဲ့လူလှုပ်ချင်တာလှုပ်ဖို့တည်းအခွင့်သာသွားတာပေါ့ဟာငါတို့ကမှမားတာပါနာမည်ရဲ့အပ္ပမာပါလာမကဆိုးလို့လို့တာသူ့လိုလူမျိုးနဲ့ကြုံရတယ်။မတော်တွေခေါင်းအင်းနဲ့စဉ်းစားကြတာပေါ့လားမြင်နေနော်။ဖြစ်ခဲ့ပြီးမှတော့ငူနေလို့လည်းဘာမှထူးလာမှာမဟုတ်ဘူး။ငူနေတာနော်။ဒီမှာတော့မင်းမလိုက်ကြညီမလေးရာကိုယ့်စိတ်ချိန်မှာတခုသိနေလို့ကိုယ်စိတ်မှာအဲ့ဒီကောင်နဲ့ပတ်သက်ပြီးမေးတော့မင်းလည်းဘလို့ကိုညာခဲ့ရတာအလောက်ကြီးဖြစ်မယ်လို့ထင်မထားလို့ပါပြီးတော့အကိုကိုလည်းစိတ်မစင်းရဲဖြစ်ကြအခုချိန်မှာညီမလေးကိုယ့်ကိုတည်ကျင်တာပဲသိရတယ်မင်းလည်းဘလို့တည်ရမှာတည်ရမှာဟုတ်ကောအဲ့ဒီကောင်ကအကိုလည်းနဲ့အကိုကိုယ်လည်းတတ်ပါအကိုအဲ့လိုလုပ်လို့မရဘူးနော်အကိုအဲ့လိုလုပ်လိုက်လို့ရှိရင်အကိုထောင်ထဲပြန်ဝင်ရမှာပေါ့ညီမလေးကြောင့်တော့အကိုအဲ့လိုကွာမျိုးထပ်ပြီးမရောက်စေချင်တော့ကိုတို့တက်လိုက်တော့မလေးဘွားအရှင်တိုင်းအကောင့်တိုင်းပြန်ပြစ်မှာမဟုတ်ကားအကိုရဲ့ရှာမထင်ကြောင်းနဲ့ရံဖြစ်တော့အမေပြောခုတဲ့စကားကိုအကိုမှတ်မိမင်းတို့မိနဲ့ညီကိုမြေးရှင်နဲ့နေမှရတာကိုအဲ့လိုနီးနေတော့ဒီမလေးမဖြေရှင်းစေချင်ဆိုရင်မာလီရဲ့စင်တာကပါလေအဲ့တော့အကိုကိုပြောမာလီရဲ့စင်တာတိုင်းပေါ့အကိုမဖြစ်ဖြစ်အောင်လုပ်ပေးမယ်ပေါ့ဘာလို့ကွာစကားကုန်ပြောရမယ်ဆိုရင်မာလီရဲ့ပိုင်ဆိုင်ကလေးတွေအဖေနဲ့နဲ့ခံပေးပါဆိုလေအကိုခံပေးမယ်ကိုဘာလို့လဲဘာလို့မလုပ်ပါနဲ့ဟုတ်ညီမလေးတို့အဲ့လိုဒီအကိုနင့်တာခံမလို့ပါဘူးကိုရဲ့
ပြစ်စာကိုအခုလောကတာဝန်ယူစရာမလိုဘူးတာဝန်ရှိတဲ့လူပဲတာဝန်ယူခိုင်းရမှာမလေးကိုကြောသွားရှောက်ရရဲ့ကိုခုတို့ရှာပြီဒီမလေးစီကိုရောက်အောင်ခေါ်လာခဲ့ပြီပါเดี๋ยวปาดูปาดูนี่ล่ะเมย์สงสารแม่ได้โหจ่อซาสุดแล้วก่อนจองงาตีลาเก๋บิไอ้นี่ก่อนหลูบ้องหมดใส่ตะมาดิก่อนตะแกนี่ออนโตเนี่ยดิก่อนกูสะเท้ชะเนี่ยเอ้ยออนโตสุดแล้วเลยสงจะเราเปียวเปียวแบบนี้เดี๋ยวจะไปเก็บมาบาละเก็บอ๋อกูไปปาละมากูชุบเอาจนเราก็บ่ก่อนไอ้ออนโตสุดแล้วก่อนเลยสงจะเราไม่เปียวแต่มากูยาวนี่อยู่ชิดเด้นี่เนี่ยยาวนี่บ่มาไม่ตอบจ่ายปะวินจินอ่ะပြောเสียผิดล่ะတော့มั้ยไอ้ขาเนี่ยกูไปปะกะนี่ပြီးတော့ตีโหละแทบพอตีอ่ะซะพี่ไตต้นย่าหลောက်แต่ทีတော့ตีไม่ลงน่ะไม่ผิดเต็มอูโซราตีบิ่มแม่อย่างนี้มันผิดสิบาเอ้มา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 အဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်ဖြာကြောတာမင်းအရင်ခါတော့ငါအခန်းကိုခေါ်လာပြီးကန်နေတဲ့လာမင်းဆိုတဲ့ကောင်ကတော့ကျွန်တော်ပါနော်မင်းတို့အတီးယူပါလားမင်းငါပြီးတော့မင်းယူဖို့อยู่တော့မอยู่ပေါ့ကွာဒါပေမဲ့လက်လွတ်လိုက်ပြီဆိုတော့ဇာတ်လေးပါလို့ခင်လိုက်ကောင်းမလားဘာမຫນွယ်စမ်းပါနဲ့ဘာတော့မနေပြီးပြီနင်ရတယ်မင်းကြတော့ဟွာဖြစ်ပြီးတော့ငါကြတော့ဟွာမဖြစ်ခိုင်းနေရတယ်တာယူဘာမလို့ပြန်စားဘာချိုးချိုးလဲဆိုမင်းတခြားပြက်သေးတာလေဟဲ့ပြပါတော့ဘယ်ရလဲရောမင်းတို့တကယ်ကြီးစော်လိုက်တယ်လာမင်းရဲ့ကိုပန်သူဆိုတော့ငါပဲငါကြော်တော့နဲ့သင်ရှင်းမဲ့ပြေတာမင်းတို့လည်းမဆိုင်ဘူးမင်းတို့ကအကုန်လုံးဝင်ပါမယ်ဆိုတော့ငါထောင်းနေပြတော့ဝင်မနေဘူးဘင်းဒီလာဘာဖြစ်ချင်လဲငါဘာဖြစ်ချင်လဲဆိုတော့ငါညီမလာမင်းမှာမင်းနဲ့ရှားရဲ့ကိုဝင်ရှိအဲ့တော့ဝီတာဝင်ရှိပြီဝီတာဝင်ပြီဘူးဆိုရင်ငါညီမရဲ့အရှက်နဲ့တိတ်ခါပြက်မင်းမဘောရဲတက်ပြီးတော့ကျိုးစိတက်ပါတော့မင်းလက်ထက်ပါလားဘောရဲတက်မင်းညီမကလက်ထက်ယူမယ်ဆိုရောရှုံးနေမပြီးဘူးကွာမင်းကညာတော့တစ်လုံးစိတ်ချမ်းတော့မိထားငါလာမင်းကိုစိတ်ချမ်းတော့ထားပါတယ်ဟုတ်အခုကလည်းငါသူ့ကိုရှောင်နေတာမဟုတ်တာငါတို့နှစ်ယောက်တော့ငါသိတာသူ့လည်းငါရမ်းချစ်ပါတယ်မိကူမနေ့တခါလည်းခဲ့ဒီငါရှိမှာပဲငါညီမနဲ့မင်းနဲ့တရားလုံးမှာတရားဝင်လက်မှတ်ထိုးချစ်ဘယ်လိုပြောလိုက်တာလဲကိုကျော်သွားအကုန်လုံးကျမဟုတ်ငယ်ငယ်တည်းကမောင်နှမအရင်းတွေလို့နေလာခဲ့ကြတာကျမမြတ်တယောဆိုရှင်းနားမလဲပဲတစ်ဖက်သားတွေလိုက်ပြောမနေပါနဲ့နားလေလို့ပြောနေတာမင်းတို့ကမောင်နှမအရင်းတွေလည်းမဟုတ်တွေ့မတော့တာမတဲ့ဒါတော့တန်ရောစင်ကြီးနေလို့တော့မှာဟမ်ငါကိုရမှာညီစုံမျိုးဖြစ်ရဖြစ်နေပါရှင်းရှင်းပဲပြောပါဒီပိုက်ရဲ့ကလေးကငါခရင်းမဟုတ်ရတာငါတန်လေးရဖြစ်ပြီဟေးရှင်ကျမစော်ကားကြည့်လို့စော်ကားလို့ရတယ်အကောင်ကျမကမှထားရဖြူစင်တဲ့မိတာကိုရှင်စော်ကားလေစော်ကားမခံချင်ကိကိရှင်အေးငါတားရမှာမင်းတို့စက်ပြီးပတ်တတ်နေဦးမယ်ဆိုရင်တော့အဲ့ဒီပိုက်ရဲ့ကလေးကိုငါတောင်းလိုက်ပါမရှင်းရှင်းပဲပြောမယ်အဲ့ဒီကလေးရဲ့အနာဂတ်အတွက်မိဘတို့မင်းဆုံးဖြတ်ဒီမလေးပါပြောတယ်ဒီမလေးရဲ့ကလေးနာခဲ့တဲ့အခုလာမပတ်သက်နဲ့တော့ဟုတ်လားဘာလို့ဒီလိုစကားမပြောရလဲကွာဟုတ်တယ်ဒီစကားကိုဟိုကောင်ပြောခိုင်းတာဒါဆိုရင်တော့အဲ့ဒီကောင်နဲ့ကိုယ်နဲ့စကားပြောရလိမ့်မယ်ကွာကိုလုံးမောင်နှမတယောက်တယောစီတော့
ဒီကောင်ဒီလိုပြတ်မဲ့ကိုမရှိဘူးညီမလေးရဲ့သူလည်းမဆိုင်ပါဘူးကိုရဲ့ညီမလေးစိတ်နဲ့ညီမလေးပြောတာပါခုဆိုရင်ညီမလေးကလည်းကို့ဘဝနဲ့ကိုဖြစ်နေပြီဆိုတော့အကူနဲ့နောက်ထပ်ပတ်သက်ဖို့ဆိုတာမဖြစ်တင်တော့ဘူးလေအဲ့ဒါကြောင့်ဒီလိုစကားမျိုးပြောရတာပါမဟုတ်သေးဘူးကွာညီမလေးရဲ့စကားလုံးတွေကဘာမှထပ်မမေးပါနဲ့တော့ကိုရဲ့ညီမလေးကတကယ်စိတ်ချသာနေတယ်ဆိုရင်ညီမလေးပြောတယ်လို့ပဲအကူညီမလေးနဲ့ထပ်ပြီးမပတ်သက်ပါနဲ့အမေစိတ်ချမ်းသာစေချင်တယ်ဟုတ်လားကိုကလာမယ့်ကေပတ်တမောင်အမေစိတ်ချမ်းသာမယ်ဆိုရင်အမေစိတ်ချမ်းသာဖို့အတွက်ကိုလာမယ့်နဲ့ပတ်သက်ပြီးအောင်ကိုနေရမယ်ကိုကိုကလာမယ့်ကိုစိတ်ချမ်းသာစေချင်တယ်ဒီမှာကျေးဇူးဒီနေရာစားပြီးတော့ကိုကြီးအရှိန်ကြောင့်အစ်ဒီဘယ်တော့မှမတွေ့စီရတော့ပါဘူးဘာကြီးပါလဲတဲလို့စိတ်ချမ်းသာနိုင်ပါစေတို့ကိုစတော့ခဲ့ပါလေအဲ့ဒီမလေးဘလို့အခက်အဲ့ဒီပဲရှိရှိမလေးကျူတာပါမလို့ခေါ်ကြည့်ပေးလို့မိညီမလေးလည်းသူ့ဘဝနဲ့သူဖြစ်နေပြီကွာမင်းသွားပြီးပတ်သက်လို့မှမရတော့လားအခုချိန်မှာမိဘွားတွေတင့်တော်နဲ့အတွေ့အကြုံတွေတော့ရှာနေကြတယ်ကွာ။မိကြီးကတိတ်အထီးကျန်ဆန်းနေတယ်။မာလီနဲ့ပတ်သက်ပိုင်မှာမရှိတော့ပေမဲ့ကျွန်တော်စိတ်ထဲမှာရှိနေတယ်။မာလီကပတ်သက်တဲ့တန်ရောစနေတာ။ရှုံးမှမတော်ပဲကိုမကြီးက။ဒီမာလီကိုရင်တွေးခွင့်ရရမရရ။မာလီကကျွန်တော်ရှိနေမှာအများကြီးရှိတယ်ဒီတော့ကျွန်တော်ဘယ်တော့မှထိကျင်တယ်လို့မခံစားရဘူးပါလေကျွန်တော်တို့လည်းနောက်ထပ်ဘဝလက်တွဲဖို့ဆိုတော့ဘယ်တော့မှရှိလာတော့မှမဟုတ်ပါဘူးပါလေအခုချိန်မှာမင်းကအမှန်တိုင်းပဲမင်းအမှန်တိုင်းဖြစ်မှာဟုတ်လေမင်းလာမင်းကိုအခုချိန်ဒီအကိုတယောက်လို့မဟုတ်ဘဲနဲ့ချစ်သူတယောက်လို့တစ်ခါမှမချစ်ခဲ့ဘူးလားအဲ့ဒီမိကိုကျွန်တော်လည်းကျွန်တော်ကိုကျွန်တော်အခုချိန်တခါမှမမေ့ဘူးအဲ့ဒါကြောင့်ကျွန်တော်ကဖြေရမရှိဘူးဟေးမင်းမှမရှိမှာပဲအဲ့ဒီဖြေရငါမှရှိပြီသားမင်းနဲ့လာမင်းရဲ့ဘဝတွေကိုအဲ့ကြော်စွာဆိုတဲ့အနှောက်ယှက်တာဝင်မလာခဲ့ရင်မင်းနဲ့လာမင်းကတစ်ချိန်ချိန်မှာချစ်သူတွေဖြစ်မှာကျင်းသေးတယ်
တော့မှဖြစ်မလာနိုင်တာရေဘလို့ကိုပါရထပ်ပြောနေရလဲဗျာမပြောပါနဲ့တော့မလေးဒါညီမလေးအတွက်ကုမင်းတော်ပါစေဒါဒီနေ့ညီမလေးရဲ့အသက်နဲ့ဆက်ပြီးဝင်နေခဲ့ဟာညီမလေးကကုမင်းနေရောကုမင်းနေရာကိုကဲပါညီမလေးရဲ့ဘာတွေကနှုတ်ကတိလေးပဲစိုးတော့ပေးနေဝင်နေကိုလေးလာရအောင်နော်မလေးငွေနေမှာမလေးစကြနာပါစေ။ပေးရစနဲ့ပြလိုက်ပေါ့။ဒါမလေးတွေမလေးလဲစမ်း။အချင်းညီမလေးကိုကိုပေးခဲ့ပြီဆိုရင်လူတွေကညီမလေးစီမှာကိုမလေးရတော့ကိုစိတ်မကောင်း။အဲဒါကိုစတဲ့ပွဲပေးရ။ဒီတခါတော့ကိုညီမလေးကိုအရင်ကတော့ဆက်ပေးရ။နောင်ရေးအတွက်သာမတွေ့ဘူးဆိုရင်ကျွန်တော်အဲ့ဒီခေါင်းကြီးကအဲ့ဒီမှာနေကျွန်တော်တပ်လိုက်တယ်သူခံနေရဆိုတာသူတော်ကောင်းတွေမှာကျင်းတော့တယ်တရားတော်ကအိမ်မင်းရောက်မှာမင်းသူတော်ကောင်းဖြစ်စေတယ်လို့စော်ကားလိုက်တယ်လို့ပြောထားရစမှာပေးဆက်ပြီးချေရဲ့အရာရာကိုခံနိုင်ရင်ရှိရရတယ်မင်းကလာမင်းအတွက်အရာရာကိုပေးဆက်ဖို့သူဖြစ်လာတယ်ကောင်မင်းအတွက်တကောင်းတယ်လို့ညှို့နေတော့
ရှင်းတယ်ဘာလို့တာလဲဒီပါငါရေးကြီးစေးဖို့လို့လေငါ့ကိုအဲ့ဆွဲကြွချုပ်ပေးမပေးနိုင်ပါဘူးဒါကျမကိုကျမအမွေးနဲ့လက်ဆောင်ပေးထားတာရှင်အရင်တစ်ခါလဲကျမဆွဲကြွကိုစေးဖို့လို့လို့ဆိုပြီးယူသွားပြီနော်ဒီခါလုံးဝမရဘူးနေ့လင်ပေးထားတဲ့အမတ်တရားပစ္စည်းကိုနေမှာပေးခြင်းတာပြောလားရှင်ခွဲကောင်ပြောပါလေတို့ရှာသေးတဲ့မွေးမှာနေပေးလို့မရဘူးလားအဲ့ကြောမပေးဘူးအနောက်ဆုံးလေအတမနာခံရူးဆိုအဲ့ဆွဲကြွငေါ့အပေးဆိုငါရင်မရအောင်ယူသွားလိမ့်မယ်မပေးဘူးမပေးနိုင်ဘူးဘာလို့ချက်လဲရှင်ကျမကိုတတ်ချင်တာတော့မပေးဘူးလာကဲဟာညီမလေးကန်ဆုံးလို့အခုလို့ဦးကျွေးခံနေရတယ်ကိုမပြောပြရတော့ပါဘူးကိုရဲ့ဒီမလေးဖိုးရတဲ့ဒီမလေးပဲရှိပါသေးရောမလေးဒီမနေမလေးလူကြီးရောကျွန်တော်ချင်းလို့ရမရလေဘာလို့ဖြစ်ကုန်တာလဲအခုပြောပါဦးပြောကျင်တော့ပါဦးအခုပြောရလဲမင်းကဘာလုပ်နေလဲဘာလို့ဒီမိုင်းဆိုင်နေနေတာလဲဘူးမနာနေတာအမေသွားပြောရစောအေးစစ်လာမင်းကတော့သူတောင်းဆိုတဲ့အတိုင်းအကိုတောင်အဆက်အသွယ်ဖြတ်ပေးခဲ့တယ်။သူကတော့လာမင်းကိုအမြဲပဲစိတ်ဆင်းရဲအောင်လုပ်ခဲ့တယ်။သူဆေးဖို့မရှိတော့တဲ့တနေ့အကိုမွေးနေ့လက်ဆောင်ဝယ်ပေးထားတဲ့စွဲကြိုးလေးကိုယူပြီးတော့ထွက်သွားတာ။ဒီနေ့ထိပြန်ပေါ်မလာတော့ဘူး။သူအဲ့ဒီလိုပြန်ပေါ်မလာတော့တာလည်းတစ်မျိုးကောင်းပါတယ်။နေရာစိတ်ဆင်းရဲနေရတဲ့ဘဝထက်စား玛丽干出来的话今天傻子了玛丽干出来的话玛丽干出来的话过去玛丽我赢了路的偏偏少少的话你的卡然后过去玛丽偷跑了玛丽ပေးကကိုစတာလာမင်းကလေးမွေးကလေးလိုပိုက်လာနေပြီတဲ့သူ့ယောက်ျားလည်းသူ့ပြသွားတာကြာပြီတဲ့ဒါဆိုရင်လာမင်းတော်လည်းဒုက္ခရောက်နေတော့မှာပေါ့ကျွန်တော်လိုက်သွားအောင်နော်ကိုပိုက်လိုက်ခဲ့နော်မလေးအာသေပါပြီအမေမင်းနာလိုက်တာအကူမနာသေးဘူးလားအာခဲ့ရဲ့လာမင်း这个太恐怖了，你让我说一遍。
ဒါ ချိုးသွားမလားဟုတ်ပါရဲ့ဗျကိုပါတော့ရွှေ့ပြီးတော့ဆုံးသွားတာဗျကျေတော့အမှန်တိုင်းပြောပြပါလားအမှန်တိုင်းပြောမယ်ဆိုတော့လူနာနဲ့ကလေးတရားရုံးရဲ့အသက်ကိုလိုရပါလိမ့်ဆရာဝန်ကြီးရဲ့ဆွမ်းကိုတွေးစားနေတာဆာမင်းကလေးပါဆာလာမေဝင်နာတော့တော့စိတ်မကောင်းပါဘူးဆာဝင်ကြီးလည်းလက်လျှော့လိုက်ကြတာလူနာရှင်ရဲ့စကားပြောတင်နေဆိုလို့လူနာဆန္ဒလာရောတဲ့အနေနဲ့နှဲ့နေကြလို့ရှင်ပြန်ခေါ်ထုတ်လာပါလိမ့်ရာลามิลามิมีนะมากูจะร้องเสียงโนลามิลามิพ่อมากูจะเสียงဒီကလေးကဖြစ်ခဲ့တဲ့အတွက်ဘာလို့ခွင့်မပါလို့မမေးရဲ့ခုချိန်မှာမမေးရဲ့ပြောမနေပါနဲ့တော့ပါမတ်ကိုကိုကခုလို့ပြတာပါဒီရဲ့လူတယောက်ကသူ့ရဲ့နောက်ဆုံးချိန်မှာတရားရင်ပြောတတ်တယ်ရှင်တယ်အခုစပါဝင်ခံခဲ့ချင်တယ်ပြောလိုက်ရမယ်အခုပေါ့အခုတယောက်တော့ပုံနဲ့တရားစမ်းချက်ကမိပါလေကိုရกูไม่
不要，不要骗他进来吧。满足，叫来吧，瓜，叫来吧。拉面老妹，我马上带你们看电影吧。都差劲了，你们叫来吧，叫来啥嘛？ 你家进来做哪面？做哪面好？爷爷去给娃爷拿面耶，拿面来过桶，拿上进来做哪面？拿面拿上多少面？拿面拿上多少？ 这马黑来咱们这，阿姑苗苗来不好，阿弟白山都不压平，阿弟也不在，阿弟路偏斜啊，阿姑就走，阿弟，阿弟没有，阿弟也没来，阿姑是我家妈生的呀，阿妹阿姑陪咱妈生的呢，干啥呢呀？ 那边也有，可能没比比下子。那边也有，可是我那边差了一点。那边也得抢回咯，但有点就怕。